အရှင်ဖေယဘုရားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလမာဓိပညာကုသိုလ်ကောင်းမှုဆုစုတို့သည်မဉ္ဇဉ်ဘုညာယနေ့ပါကိုမျက်မှောက်ပြုရန်အာကောင်းသောထောက်အပံ့ဖြစ်ပါစေတည်းကောင်းမှုတို့ဤဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍30ဘုံရှင်လီကုန်သောတတဝအနန္တတို့အားအမြတ်ပြေဝေမှာပါ၏မြတ်ရကြ၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်ပြုတော်မူကြပါကုန်သောသာဓုကုသိုလ်အမြတ်ပြုတော်မူကြပါကုန်သောသာဓုကုသိုလ်အမြတ်ပြုတော်မူကြပါကုန်သောကဲအလုံးကိုစိတ်နှပြချမ်းသာကြ